อาซาวนาရှင်မိဘပြည်သူပေါင်းတို့ခင်ဗျာညီမနိုင်ငံဘောလုံးဖွဲ့ချုပ်ကကြီးမှုကျင်းပတယ်ညီမနေရှင်နယ်လိဂ်ဖလာဂရင်းရိုင်းနဲ့ထောင်ကိုဘောလုံးပြိုင်ပွဲကြီးရဲ့ဝဲစင်မှတ်ဆက်ရှိဖြစ်မန္တလေးတိုင်းကိုစားပြုရန်စာပေဘောလုံးကိုရန်အောင်FC တင်းကစတင်ပေးပြီခင်ဗျာခင်မောင်ထွန်းရှေ့ချပေးပါပြန်ပြီးတော့ရန်ကုန်ရရခင်ဗျာရန်ကုန်နံပါတ် 30 FC ရနေပြီးတော့ဘာဘိုတင်ပြီးတဲ့ဘောလုံးကိုအမှတ်မထင်ပဲနောက်ခံလူတွေကြားရရနေပြီးတော့နံပါတ် 간도네카마아구소인프라마메포사라레미니조조베시디레크냐디체마야무FC가ปฐมาอุซงนี่เบยะเลยครับเนี่ยมาเลยยะเลยยะกูต้าท่าเลยครับยางกูติ๋นเว่นหยองติ๋นเว่นหยองขุ่นตินท้าไปเลยครับเนี่ยยางไล่เลยครับยะเลยครับโกว่าเลยครับเนี่ยลาลาป้าๆโกว่าเฉป้าโกว่าครับเนี่ย ลาลาป้าๆครับเนี่ยโอ้เตยอ่ะนัมเบอร์โกแหน่อู้หน่วยมาครับเนี่ยโหดมาเฉยถั่วมาลึกๆจึ๊ดๆลาลาป้าๆเฉยมาหมดด้วยป่วยอ่ะเนาะตะเพ็ดอาซาตัวมาเนี่ยกูชื่อเมียแท้ใต้มาเว้ยปริตตาฮะแล้วก็ละวะตะช่องๆตีพี่တော့อาเป้เปลี่ยนไปแล้วกูท้องๆวันยะเลยครับเนี่ย ဒါလေးကန်တင်တယ်ဒီလားရားပဲအစမရှိတဲ့ကြော်တွန်းပေးတယ်ခင်ဗျာကြော်တွန်းခုတ်ပြီးတင်လာပေးတယ်ကိုရှင်မမြောက်နေတယ်ကိုသမားမိနာမောင်ခင်မောင်တွန်းတရားကိုလှည့်ထွက်ဖို့ကြိုးစားတယ်ရတယ်ခင်ဗျာကျွန်ခင်မောင်တွန်းရှေ့ကိုမြောက်ကန်တင်ပေးတာပြီကိုသမားအောင်မဆီကိုပြန်ရသွားပြီခင်ဗျာမဆီကိုနေမျိုးမင်းထွန်းရတယ်ခင်ဗျာမျိုးမင်းထွန်းကန်ပြီကောင်းတိုက်ဖြတ်ထုတ်ထားတဲ့ရန်နာမောင် ကောင်းတိုက်ဖြတ်ထုတ်ထားတယ်ခင်ဗျာကုသိုလ်ရင်ထွန်းခင်မောင်တို့ဒီမှာမှမရှိနဲ့ရန်ပိုင်ရန်မောင်ပေးရမှာရန်အောင်ဝင်းတောက်လျှောက်ဆွဲယူလိုက်ခင်ဗျာရန်အောင်ဝင်းမယ်ခင်ဗျာရန်အောင်ဝင်းမယ်ကံပြီဘိုးမရှင်မင်းဒုံဒုံဝင်းကံပြီရတယ်ကံပြီနောက်ခံလူပြန်ဖြတ်ထုတ်ထားတဲ့မျိုးမင်းဒါတို့ထုတ်တယ်ယူသွားပြီမျိုးမင်းထွန်းဆွဲတဲ့ပါတဲ့မျိုးမင်းထွန်းမဲရှေ့ကိုရေးချပေးလိ
လိုက်ပြီခင်ဗျာမိမျိုးမင်းထွန်းလိုက်ပြီခင်ဗျာမျိုးမင်းထွန်းဆွဲတယ်ပါတယ်မျိုးမင်းထွန်းပဲကိုကြီးချပေးလိုက်ပြီပိတ်တယ်အဲကျွန်တော်တို့ပိတ်ချက်ကနောက်ကျပြီးတော့နောက်တရန်နာဘောင် FC အသင်းခြေတော်မှာပဲရှိပါသေးတယ်ခင်ဗျာမာပြောအရှိကိုချတယ်ရန်ပိုင်လိုက်ဖို့ကြိုးစားတယ်ဘူသမထွက်လာတယ်အောင်ဦးဦးတယ်ခင်ဗျာဒါပေမဲ့အချိန်နဲ့ပြေးဝင်လာတဲ့ရန်ပါပေးလိုက်ပြီမျိုးမင်းထွန်းဆွဲတယ်ပါတယ်မျိုးမင်းထွန်းတလကုတ်ဆွဲသွားပြီမျိုးမင်းထွန်းပဲဘီကိုဆောင်ရှေ့ရောက်လာပြီတိုက်ထိုးပေးလိုက်ပြီဆွဲမတယ်ကတယ်ခိုးရခင်ဗျာလှပါတယ်ခင်ဗျာFC တင်းကတောင်မဲ့ခိုးစရာနေရာယူကစားပြီခင်ဗျစတင်ပြီးပေးပါပြီခင်ဗျတင်ဝဲအောင်နောက်မှရှိနေတဲ့ရံဝင်ပေးတယ်ခင်ဗျရံဝင်ပြန်ပြီးတော့မန်လီရလည်းကံဖို့အတွက်ခုကံပြီခင်ဗျမြင်ရပါတယ်ခင်ဗျရံဝင်နိုင်ဦးတွင်ဟုတ်ပြီတယ်ဘာဘူရရဲတောက်ချောက်ဆွဲပြေးတယ်ကန်နေနောက်ခံလူနဲ့ထီပြန်ထွက်လာဘာဘူနောက်ကျင်တက်ကန်နေပြည်သားဖြတ်ထုတ်ထားတယ်ခင်ဗျာခင်မောင်တို့ပြေးကန်နေကျွန်တော်မှ30ထွန်းထွန်းဝင်းစားကျွန်တော်မှ14တူရေးဝင်ရောက်ကစားတယ်ခင်ဗျာကျွန်တော်ခင်မောင်ထွန်းရှေ့ကိုကန်နေပေးထားပြီရတယ်ရမ်းမှန်ကန်နေ
Babu Pira Kim Mountain. Now Jin Jan Jin Hira don't I did Kane. Hodi Milabi Goji Kana Jalabi. Don't I did Money I do with Yan Tari Yadame Yangume Swellabi Gile. Let her do that, I may jump by, then say you there. Now got on your move. Can I imagine it? Go away from ya! Go away from ya! On your move, I'm ya! A mamma thing. Yango, be go somewhere here, General. What day of car, maybe you're a quarter of General. Oh, go there, go to Honu. I'm your work and do ya, my good man, a mamma thing. เบเบกันเนี่ยได้เลยจะเปลี่ยนฉะไปดิเจอตัวพี่กูก็ถอยละดิดูได้ยาได้ครับเนี่ยไอ้หมูกูอย่าอยู่โคดินไปดิ Jadi macam,